တယုံနိုင်ငံကပြန်လည်ဝင်ရောက်လာမဲ့လူအယောက်တောင်ကျော်ကိုလွေကျန်း၂၀ခန့်ကနေတဆင့်ဧပြီလ၁၆ရက်နေ့ကစတင်လက်ခံနေပြီဖြစ်တယ်လို့ဗမာပြည်သူ့လူတော်ကိုယ်စားလှယ်ကပြောပါတယ်။တိုင်းနယ်ပြည်နယ်တည်တည်ကိုပြန်ကြမဲ့ပြည်တော်ပြန်တွေကိုလွေကျန်းစကမ်းမှာကစ်တရနာချပြီးတဆိုင်ရာတိုင်းနယ်ပြည်နယ်နဲ့ထိတ်ဆက်ပို့ဆောင်သွားမယ်လို့တီးရပါတယ်။လက်ရှိဗမာခရိုင်အတွင်းဝင်ရောက်လာ
လောက်ဝင်လာမှာတော့ခတ်မလို့မရသေးဘူးတိကျကတော့ပို့လို့ပို့နေကျွန်တော်တို့တိကျကိုအယောက်နေရာနေရာတော့ကျွန်တော်လက်ခံတယ်ကျွန်တော်အခုလက်ခံတဲ့နေရာမှာဒီဘမော၆ဆန်းဆိုရှိရမုံမောင်နာ၆ဆန်းဂိတ်မှာကျွန်တော်အခုလက်ခံမှုစောင့်နေပြီသူကနေဆင်းလာပြီကျွန်တော်စီတော့မရောက်သေးဘူးဒါပေမဲ့ဆင်းနေတော့ရောက်ခဲ့ပြီကျွန်တော်လေးတော့ရောက်ခဲ့ပြီအပလစနေရနေနေလေး12နာရီခွဲကြည့်မုံမောင်မျိုးနယ်က142ဦးဘမော်က60ဦးမုံညင်းက50ဦးမုံကောင်းက28ဦးအင်းတော်ကြီးက30ဦးစုပေါင်း300ရှိဦးပြန်လည်ဝင်ရောက်လာမယ့်စီရင်ရရှိထားပြီးဖြစ်တယ်လို့ဆိုပါရယ်ကချင်ပြည်နယ်အတွင်းကြံခင်အကြီးအသေးကိုပြန်ကြမဲ့သူတွေကိုတော့မြစ်နားမြို့စီတပ်ဘူးရက်ကွက်မှာရှိရဲကုန်တင်ကုန်ချစခန်းမှာယာယီချပြီးတက်ဆိုင်ရမြို့နယ်တွေကိုလဲပြောင်းသွားမယ်လို့မြစ်နားပြည်သူလူတော်ကိုယ်စားလှယ်ကပြောပါရယ်ကျွန်တော်စီတပ်ဘူးရက်ကွက်ကုန်တင်ကုန်ချဆိုမှကုန်လောင်ယုံပေါ့ကနော်အဲအဲ့မျိုးကုန်မှလောက်ထားရတာရှိတယ်အဲ့ချက်မှာယာယီချဖို့ပဲယာယီဥပမာကဒီနေ့ရောက်လာတယ်ဆိုရင်အဲ့ဒီလူတွေကဘေမြူနေဘေမြူနေတဲ့ကသူတွေကသူတို့ချင်းယူမယ်ယူပြီးချက်ချင်းအဲ့ဒီမြူနေဘက်ကိုသူတို့ကကြောင်းချလိုက်မယ်ကြောင်းချပြီးမှသူတို့ကိုဒီသူတို့မြူနေကလူကြီးကိုပြန်သူတို့မြူနေဘက်ကိုရှာခေါ်သွားဖို့ဒီညမှာတော့စပ်ဖို့ရက်ွက်ချင်းမှာတော့သူကယာကြီးအနေဖြင့်လက်ခံထားပြီးမှဆက်လက်ပြီးမှသူတို့မြူနေကိုပြန်ပြုံးမှာအဲပြန်သွားခိုင်းမဲ့အစီအစဉ်လို့ကျွန်တော်ဒီလိုသိထားရတယ်ဆရာတရုတ်နိုင်ငံမှာအလုပ်လုပ်ကင်နေတဲ့မြန်မာနိုင်ငံသား2000ဝန်းကျင်ရှိပါတယ်လွယ်ချန်နေဆက်ကိကနေဝင်ရောက်လာသူတွေဟာတရက်အယောက်100နှုန်းဝင်ရောက်လာမှာဖြစ်တယ်လို့သိရပါတယ်။လက်ရှိကချင်ပြည်နယ်မှာကွာရန်တင်းပြုလုပ်ထားတဲ့လူစုပေါင်း6000ကျော်ရှိပါတယ်။ကျွန်မနူရာပါ။